ကျွန်တော်လည်းအများကြီးကြံတယ်နာမည်လေးပြောပါဦးနောက်ကိုမျိုးပါကိုမျိုးဟုတ်ကဲ့ဟင်္ဒရာမျိုးနဲ့တက်ခဲ့ပြီးအိုသူတက်ခဲ့ပြီးကြီးပါဩကိုမျိုးဖြစ်တဲ့ယောဂဝိဇ္ဇာလေးပြောပါဦးကျွန်တော်ဒီခါကျော်ညစောင်းနေတာဟုတ်အခုဒါဆရာကြီးမှတကယ်ပြတ်တာနဲ့တော်တော်လေးကိုတက်တာကိုကောင်းပါအဲဘယ်လိုတက်တာပြီးကောင်းပါလဲဒီခါစောင်းတာညာတာဒီမရှိတော့ဘူးမရှိတော့ဘူးအရင်ခါကြီးကဘယ်လိုစောင်းလဲဒီစောင်းကြီးဘယ်လိုစောင်းလဲအဲ့လိုသွားရတယ်အဲ့လိုသွားရတယ်အဲ့ဒီခါလေးညတဲ့ရင်တော့လေးတဲ့သွားတယ်မဆောင်တာနေလို့ဆောင်းတာနေရတယ်ဟုတ်အာဖြစ်လို့ဖြစ်တာဘယ်လောက်ကြာသွားလဲနှစ်က3နှစ်လောက်ရှိတာ3နှစ်လောက်ရှိပြီနော်ဟုတ်ဒါဒီမှာဘယ်နှကြိမ်ကုလဲ့ရလဲခုခုတစ်ကြိမ်ညမှာနှစ်ကြိမ်ပါနှစ်ကြိမ်တစ်ကြိမ်ရရင်တော်တော်တက်တာပါဩတစ်ကြိမ်နဲ့တော်တက်တာပါဟုတ်ပါတယ်အဲ့တစ်ကြိမ်နဲ့ပဲတိတ္တာကြီးရောတိတ္တာကြီးတက်တာကောင်းမွန်တဲ့အပေါ်မှာဟုတ်ကဲ့ကိုမျိုးရှင်နဲ့မှာဘလူးလေးမျိုးပီတိဖြစ်ရတယ်အာကျွန်တော်ဝါနာပီတိဖြစ်ရတယ်ဆရာဟုတ်အတိုင်းအတိုင်းကမရှိတော့ဝါနာလို့ဖြစ်ရတယ်ဟုတ်ပြီဖယောင်းဥစ္စာဖယောင်းရင်ဥစ္စာကဲတက်ရှိကြမှာစိတ်ချမ်းသာလူဝင်ဆန္ဒအားလုံးတုံးတော့ပြီးပြီးဆန္ဒရရှိပါလိမ့်မယ်ဟုတ်ပြီချမ်းမချမ်းသာပါသေးချမ်းမချမ်းသာကျေးဇူးအများကြီးတင်ပါတယ်သွားလို့ရပြီနော်ငင်္ဂလာနဲ့ခင်းရောက်သွားပြီလုံးဝမအေးရသေးဘူးဒါမနေ့ကလေးကနေပြီးတော့မှကျွန်တော်တို့တော့ကြနေမနက်ကနေပါရမီဖြည့်လိုက်တာအခု9နာရီထိုးစနေနေ့မနက်တော့ရောက်ပြီမပြီးသေးဘူးတေးမှလည်းမအေးရသေးဘူးအများကြီးကြံသေးတယ်ပြင်မှာတောက်လျှောက်ကုနေရနော်တောက်လျှောက်ကုနေရတာဒီသဘောလေးပါညူတွေလည်းမင်္ဂလာနန္ဒခင်းမှကြမ်းကြမ်းမှမှချမ်းချမ်းသာသာရှိကြပါစေကျန်ရမှာချမ်းသာတာရှိကြပါစေနော်စားစားရရအစဉ်ပြေကြပါစေဘေးပြာတွေဝေးကွာကြပါစေကဲကြရှိနေသေးတဲ့မျိုးများကိုလည်းပါမီဖြည့်လိုက်ဦးမယ်ဗျာကျွန်တော်မျိုးတွေတူတူတယောက်မှကြံကာရာပြင်အားလုံးတက်ရှိလို့ကျမ်းမာကြပါစေဗျာကျမ်းမာကြပါစေ